เสียเม็งလာပါခင်ဗျเม็งလာပါဗျကျွန်တော်တို့ကဒီချိန်မှာတော့โควิดเนี่ยปัดตะပြီးတော့ကျွန်တော်แมะๆနိုင်ငံต่างๆมาอ๋อကျွန်တော်မြန်မာနိုင်ငံมาကိုရင်ဆိုင်ပြီးတော့พัฒนาတွေကိုកែប្រែဖြည့်សេចណារ ᱮ အချိန်မှာဆရာ့ကိုခုတစ်ခါကိုကျွန်တော်တို့အဓိကထားပြီးမေ့ကျဉ်းတဲ့ប៉ានကတော့ကျွန်တော်တို့နိုင်ငံမှာဖြစ်နေတယ်ပညာရေးកណ្ដាเนี่ยប៉ัดပြီးတော့ဆရာ့ကိုကျွန်တော်တို့နေលីမေ့ကျဉ်းมาတယ်បាទကျွန်တော်ပညာရေးកណ្ដាဆိုတော့နိုင်ငံទទួលလဲအရန်ရေးချီတို့နိုင်ငံတကယ်ဟိုအားလုံး ਨੇ បောင်းឯប៉ัดနေတဲ့လုပ်ငန်းဖြည့်တဲ့အတွက်ကျွန်တော်แมะๆအနေနဲ့အဲဒါအရန်လဲအရေးကြီးတယ်အကုန်လုံးလဲលេ ठा နေပါတယ်ဒီโควิดကာလမှာ ကျွန်တော်ကဘာမာရောမြန်မာနိုင်ငံမှာရောဘယ်တော့ချက်အောင်ပညာရေးခန္ဓာပေါ်မှာတက်ရောက်မှုတွေရှိခဲ့လေဆိုတော့ဆရာ့အမြင်လေးသိပြရစေခင်ဗျ။ထုံးစံနိုင်ပေါ့เนาะဒီတက်ရောက်နေတက်ရောက်ဟိုထီတွေ့မှာဆိုးတယ်ပေါ့လေထီတွေ့မှာဆိုးလို့လောက်ကြတဲ့ထမ်ချောင်းနေငါလုံနေပိတ်သွားတာပေါ့လေဒါပေမဲ့ဘာနားလေကြတယ်လေဆိုတော့เจ้าနောจ๋าๆပိတ်လို့မဖြစ်ဘူးဆိုတော့ငါအလုံးကနားလေကြတယ်အဲဘာပြစ်လို့လဲဆိုတော့ဒီကလေးရေစိတ်ကအားအနေဒါမှမဟုတ်ဘူး ကျောင်းတင်ကန်းစားဒါမလားလေ့ကျင့်ကန်းနေအဲ့ဒီခါတွေထည့်ရင်ထဲအဲ့ဒါတွေမထည့်လို့ရရှင်မဟုတ်တာတွေဝင်နိုင်တယ်ပေါ့နော်ဥမာအခုတချို့မိသားတွေပြောအိမ်မကိဂိမ်းပဲဆော့နေတယ်ပါတယ်ပေါ့လေအဲ့လိုວ່າတွေဆိုတော့ဆိုတော့တို့ဟိုအလဟတ်အဖြစ်ခံလို့မဖြစ်ဘူးနောက်တစ်ခုကနော်တိတိတိတဲ့တဲ့လ िला တင်လာတိုက်တဲ့နေရာတွေမှာတခြားအနောက်ချက်နေပေါ့လေဝင်သွားတယ်ဝင်သွားနိုင်တယ်ပြီးရင်တို့တွေကဥမာအန်းငယ်တွေဆိုရင်ကျောင်းတက်တုံးက ตะมิวจ้องเป็ดได้ไปซะนั้นไอ้สารนี่ก็ไม่ตัวไปไม่ตัวไปอาจารย์ยี้เนี่ยเมียนมาနိုင်ငံမှာบาဖြစ်ဆိုอาจารย์ยี้ไปตอบาဖြစ်เลยอาจารย์ยี้ไปตออาจารย์ยี้ซุชุ้งนะเออเสียรู้ว่าด่ากูပြောด่าบาဖြစ်แล้วပြောด่าเลยซะတော့กะลีริโหดุข์ขะอยากอูပြောด่าบ่ขออูจ้ําไม้อูไม่ส่องๆอูหมอจ้ําไม้อูเลยส่องๆอะจ้ําไม้ส่องๆหมู่เนี่ยดูนอกตะว่าดิฌินปิ๊บเปรจาสระนั้นဆိုเองถิไก้เตซุชุ้งเนี่ยตูริอะเตซุชุ้งเนี่ยตูริก็อะเตจี้เนี่ยตูริဖြစ်တယ်เนาะ เอามีได้ขาจากมูลย oga อาคันชิได้ตัวนี้ဖြစ်တယ်ဒါ hari ကအဆုံးရှုံများကလေးတွေကခံနိုင်ယောမြန်မာနိုင်ငံမှာထိခိုက်ဆုံးရှုံးနေတယ်ဆိုတာကအသက်ငယ်တဲ့ဦးရေးပိုးများတာလည်းပါတယ်အဲ့တော့ကလေးတွေကတိတ်တိတ်ချာချာတက်မာကြီးဆောက်ရှောက်မှုတွေပါပြင်စင်ပြီလို့လုံးမဲ့ဆိုလို့ရှိရင်သူတို့ကအသက်အာနေရယ်နေတယ်အာနေလုံးဝမရှိဘူးလို့မပြောဘူးအဲ့တော့တစ်ဖက်ကလည်းသူတို့မှာတလားဆိုတလားတစ်နှစ်ဆိုတစ်နှစ်ပေါ့လीဒါအခုအခုတို့မင်းများက နိုင်ငံတကာအနေနဲ့ရှင်ပြီးပြောရအောင်ဆိုပြည်ညာတင်နေ့တစ်နှစ်ကကုန်သွားပြီ။ဟောပြည်ညာတင်နေ့ကဟိုလာပြီးဆုံးသွားပြီ။ပြီးဆုံးသွားတော့ဘာလုပ်ရမလဲ။အဲ့ဒါကိုဘယ်လိုအမြီနိုင်ရမလဲဆိုတော့အဲကြိုးစားနေကြတယ်။အဲ့မြန်မာမြန်မာတခြားနိုင်ငံမှကတော့ကလေးရန်အရင်စဖွင့်တယ်။မူးဂျိုးတို့မူးဂျိုးတို့ကိုရင်းလို့ပေါ့ပေါ့လေး။ကသနာအခုနဆရာပြောလို့ပဲထိခိုက်မှုတွေကတော့အများကြီးရှိတယ်။ကလေးရစိတ်ပိုင်းဆိုင်ရာရောကျွန်တော်ရှင်းဆက်သွင်းရမယ်သူရဲ့ဒီ life plan မှာပါလာပြီးတော့ထိခိုက်မှုရှိတယ်။ဒါကြောင့်မလို့နိုင်ငံတကာမှာ အ <laughs> okay. ဲ့နဲ <principe> ့ပတ်သက်ပ okay. ြီ <disease> <sa> <Titanic> <ki> <to> းတော့ကင်တွယ်ဖြစ်ရှင်းတဲ့နီးပြွာရော၊မူဝါဒရော၊စနစ်ပုံစံတွေရောအမျိုးမျိုးရှိခဲ့ပါလေ။အဲ့နဲ့ပတ်သက်လို့ဆရာနည်းနည်းလေးပေါ့နော်။မြန်မာနိုင်ငံမှာဘယ်လိုလုပ်သွားသလဲ။ကျွန်တော်မြန်မာနိုင်ငံမှာရောလက်ရှိနေတဲ့ဘယ်လိုပုံစံမျိုးနဲ့ဒီကိစ္စကိုကင်တွယ်ဖြေရှင်းနေတယ်ဆိုတာဆရာနည်းနည်းလေးရှင်းပြပေးပါ။ဟုတ်တယ်။သူတို့ကအများဖြစ်ကလေးတန်းကစပါပြီးဖွင့်တယ်။ပြီးမှအကြီးတန်းနေဖွင့်တယ်ပေါ့နော်။အဲမြန်မာနိုင်ငံကတော့နည်းနည်းကလေးတွေကိုထည့်ရပြီးတော့မှနည်းနည်းဝင်လေးတယ်။နောက်ပြီးမိဘတွေကပို့ပြီးတော့စိုးရိမ်ပေပေါ့လေ။အဲ့ဒါလိုတွေ့ပုံရတယ်။တွေ့ပုံရတော့အဲ့ဒါမျိုး အလေပေါ့လေဟိုတက်ကတူလည်းမဟုတ်ပဲနဲ့အလေပေါ့ဒီ၁၀တန်းကအဆဟိုဖွင့်လာတွื่อยရတယ်။နောက်ပြီးမှသူကဟိုဒါတောင်မှသူချိန်စနေတဲ့သဘောတွื่อยရတယ်။ဟိုလူကြီးတွေလည်းလက်လွတ်စပယ်တော့မလုပ်ဘူးသူတော့တော်တော်ချိန်စရတယ်။အဲမူလာဒအလေတန်းဖွင့်မဲ့အချိန်ကိုဒါမှတလားဆုပ်ဦးမယ်ဆိုတော့ဒါလက်ရှိကလေကြိတ်နေတယ်။လက်ရှိအချိန်တွေကလေစောင့်ကြည့်နေတဲ့သဘောမျိုးတွื่อยရတယ်။ဟိုပြစ်စလိုက်ခတ်တော့လုံတာမျိုးเนาะမတွื่อยရဘူး။အဲ့တော့ဟို ပညာရေးရထိခိုက်ဆုံးရှုံးနေဆိုတာပညာရေးတစ်ခုတည်းနဲ့မဟုတ်ဘူးဒီကလေးတွေဘဝလုံးမှာဘဝတစ်ခုလုံးထိခိုက်တယ်။နောက်တိုင်းပြည်အနေနဲ့လည်းထိခိုက်တယ်။နောက်ညီအစ်ကိုကဒီမိုကရေစီတီထောင်ရေးကိုသွားနေကံပါဒီမိုကရေစီမှာဘာလို့လဲဆိုတော့เนาะပညာလိုတယ်။ပညာတတ်တဲ့နိုင်ငံသားတွေအများကြီးရှိဖို့လိုတယ်။နောက်ညီအစ်ကိုရဲ့မြန်မာနိုင်ငံမှာကလည်းလည်းဟိုပါလေကိုအတွေ့အကြုံကဘာရှိတယ်လဲလို့ဆိုတဲ့အခါကျတော့ပညာရေးအပေါ်မှာလည်းတန်ဖိုးထားမှုဖွဲဘူးပြောတာမဟုတ်ဘူး။ ပညာရေးပုံမှန်တမိုးထားမှုနည်းနည်းအားနေနေလို့ဆရာအမြင်နေပြီးတဲ့ခါကျတော့ပညာရေးစသိနေပုံမှန်လည်းငြိမ်ချမှုအားနေနေတယ်။ကျောင်းတက်တော့လည်းဘာဖြစ်လဲပေါ့နော်။မဆယ်နှောင်းအောင်တော့ဘာဖြစ်တလဲ။ဘွဲရတော့ဘာဖြစ်တလဲ။ပညာရေးစသိနေပုံမှန်လည်းငြိမ်ချမှုအားနေတယ်ပေါ့လေ။အဲ့တော့အဲ့လိုအခက်ခဲမျိုးတွေကြောင့်မလို့ဆရားနားလည်နေပါတယ်။နော်ဟိုမိဘတွေအနေနဲ့ဆိုရင်တော့ပူတယ်။ပူပူနေရ။နောက်တော့မိဘကလည်းတစ်ခုနဲ့တစ်ခုမတူနော်။ဥမာကျောင်းမှာကအနည်းဆုံးဆရာဆရာမရေစောက်စောက်မှုအောင်ပါရှိတယ်။ တော့အိမ်မှာကလေးတွေမိဘကစောက်ရှောက်နိုင်နေတူရှိတယ်။မစောက်ရှောက်နိုင်ဘဲနဲ့မိဘအလုတ်သွွားလုပြီးတော့ကလေးတွေကိုစောက်ရှောက်မပဲတူမရှိဘဲနဲ့ဒီတိုင်းပြစ်ထားခဲ့ရတာရှိတယ်။တချို့ကလေးတွေကစိတ်ကစားသွားပြီးတော့လေလွန့်သွားတာတွေရှိတယ်။တချို့ကလေးတွေကသူများဖြက်စီးတာခံရတာပေါ့လေ။ဒါတွေကဒါတွေကိုကြဲကြဲပြက်ပြက်နေကြီးပို့လို့ပါတယ်။အဲ့တော့အခုကျွန်တော်တို့မြန်မာဆိုးရမြန်မာနိုင်ငံဆိုးရအနေနဲ့ဆောင်ရည်နေတဲ့နေရာမှာချင်းချွတ်ဖို့တွေအလွဲအကူဆုံးဖြစ်မဲ့ဆိုတော့ အထက်ရွယ်ပန်းရှားဖြစ်တယ်အထက်တန်းကလည်းဆက်ပြီးတို့ကဆက်ပြီးဖွင့်လိုက်ပြီးတော့ဆောင်ရွက်နေတယ်စင်ချင်းလေးပဲဆက်ပြီးတော့เจ้าတွေကိုတို့ချက်ဖွင့်နေသွားမယ်ဆိုတော့ပုံစံနဲ့တွန်းနေပါတယ်အဲ့တော့ဒီပုံစံဒီဆောင်ရွက်နေတဲ့လုပ်ငန်းအောင်မြင်မှုအတွက်အဓိကအချက်ကဘာဖြစ်မဲ့ချင်အဓိကအစိုးရတက္ကူတွေလုံလုံရောမှပီးဘူးเนาะအဲ့တော့အစိုးရကမเจ้าเจ้าဆရာဆရာဆရာမတော့တချောင်းလုံးကတို့ကခြုံပြကြည့်ရစဉ်းစားရတယ် နော်အမိပါကလည်းကိုသားသမီးဖျားသလားမဖျားဘူးလားကျမရုပ်ခယူဆိုင်လားမဆိုင်ဘူးလားနေကောင်းလားမကောင်းလားဒါမိပါကလည်းခယူဆိုင်ရမယ်အဲကလေးတွေကလည်းခယူဆိုင်ရမယ်အဲ့တော့ကောင်းတဲ့ဟာတကူပေါ့နော်ဒီလိုဖြစ်တဲ့အချိန်မှာပါလဲဆိုကလေးတွေအနေနဲ့ပြင်ပအန်ဒီရအခုဒါကျမရေးနဲ့ပတ်သက်တဲ့အန်ဒီအဲ့ဒီအန်ဒီရဆိုတာရှိတယ်အဲ့ဒီအန်ဒီရခုလိုရွယ်ကလေးကကိုဘယ်လိုရင်ဆိုင်ရမလဲဘယ်လိုဖြေရှင်းရမလဲဆိုတော့အသိစိတ်ကလေးဝင်သွားတယ်ဒါတော့အဆိုးရအကောင်းလို့ဆရာမြင်ပါတယ်ဟုတ်ကဲ့ အဲ့တော့ဒါကတော့လက်ရှိရင်ဆိုင်ဖြေရှင်းနေရတဲ့ပြဿနာပေါ့နော်ဒါမှမဟုတ်ကျွန်တော်ခုချိန်မှာအားလုံးစိုးရိမ်နေတာပေါ့အားလုံးစဉ်းစားနေတဲ့အပိုင်းကကိုဗစ်အလွန်ကာလမှာဘာတွေဖြစ်လာမလဲဘယ်လိုလောက်ကင်ကြမလဲဆိုတဲ့အချက်ပေါ့သို့တော့ကိုဗစ်ကလည်းဘယ်တော့လွန်မလဲဆိုတာကျွန်တော်မသိသေးတဲ့အတွက်ကျွန်တော်ကစဉ်းစားတဲ့အကောင့်နှစ်ခုရှိပါတယ်ကိုဗစ်နဲ့အတူကိုဗစ်နဲ့ကိုဗစ်အလွန်ဆိုတဲ့ကာလတွေမှာအဓိကအဖြစ်ကျွန်တော်တို့အစိုးရပိုင်းနေနဲ့ဘယ်လိုမူဝါဒတွေဆင်းနေမျိုးတွေဆောင်ရွက်နေတဲ့လေ အလားတူပဲပါဝင်နေမဲ့အဖွဲ့အစည်းနဲ့အကြောင်းရင်းနေနေရရောပෞရိကအကြောင်းရင်းအပါဝင်ဘလိုပြင်စင်ဆောင်ရွက်နေတယ်လဲဒီအကြောင်းရင်းမှာတက်ရောက်ကြမဲ့မိဘနဲ့အကြောင်းသားတွေနေနေရောလာမဲ့ကာလတော့ကိုဘလိုကြိုတင်ပြင်ဆင်ထားတယ်လဲစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအဖြစ်ဒါလေးတို့ဆရာနေနဲ့ရှင်းပြပေးပါခဲ့အဲ့တော့ပထမဆုံးပေါ်လဲအခုလေးလာကြည်မီတဲ့လောက်ကတော့ငါမိဘတွေတဲ့လားမိဘတွေကလည်းတက်ရောက်တဲ့တက်ရောက်မတူဘူးပေါ့နောက်ဆရာအခုရန်ကုန်ကိုကြည်နေတယ်ရန်ကုန်ကရန်ကုန်က แสงกองตองมาดิสว่าတော့ละမျိုးเหล่าកងកចောင်းねမျိုးសងកចောင်းねឆេននីជិននីមិនទូចောင်း ها ម្នេះតែဒီမျိုးលេកចောင်းតចောင်းងវិបញ្ជិកចារោเนาะតរុថាទមីទរុអីមឡេលកមិនថាគអីមតែនននអីមឡេព្យុសុសោឆោននអីមឡេសំម៉នននហោតទេតែမျိုးសងកលីរីចារោកលីរីឯមីបរីឯកលីរីវអេតលុព្យុសុជិនសោឆោជិនទំនីជិនម៉ាម៉មិនលោកននណៅពីរកចារោកវេលសេធូររបស់រ นอนอกะเลเดียวล่ะตะโกยตันชิ้นรู้สว่าเสียๆม่าฤาไอ้ญุโซนูเนโซนูมาเสียๆม่าฤามีป่าฤาฤปูบิกะยุไสနိုင်တယ်เนาะไอ้มาလဲดาจောင်းດີရဲ့အခမ်းကဏ္ဍအရေးကြီးတယ်အဲจောင်းດີရာဥမာအဲဟာဖြည့်ဆွဲဟာရာတွေးဓာฤจောင်းကတွေးနိုင်တယ်เนาะดาဝိုင်းวงပြီးတွေးကြတာมีป่าฤาတဲ့အဲ့လိုกะยุไสနိုင်နိုင်ကိုဟာသူฤရှိတယ်ဒါတစ်คู่ပေါ့เนาะအဲနောက်တစ်คู่ကတော့ဘာလဲဆိုတော့เสียပြောတယ်လို့ပဲ ဘယ်တော့ဆုံးမလဲမသိဘူးအဲ့တော့ကျောင်းပါဖြစ်လို့ဖွင့်နေဆိုတာဘယ်တော့ဆုံမှန်တိလို့ရှင်ထားပါ6လတန်းတိတန်းတန်းသောက်နေဆိုတာထားပေါ့ဘယ်တော့ဆုံမှန်လဲမသိဘူးဒါနဲ့ကအမြဲတမ်းနေနေရမဲ့ဘောပေါ့အဲ့တော့အဲ့ဒီအချိန်မှာเนาะနောက်တစ်ခုကအရင်ကြီးလဲကြောက်နေလို့မဖြစ်ဘူးလေလှုပ်ရှားရှိတယ်ဟာလှုပ်အခုဟလာအခုဂျန်ကုန်နေနဲ့ပြောကြဆိုတာဆိုရင်တော့လူတွေလိုပဲတွေ့ကြလာကြရတယ်တသွောဘာရီတိုးတက်လာလဲလက်ဆေးရမယ်ဆိုတာတည်လာတယ်နှာခေါင်းစည်းတတ်ရမယ်ဆိုတာတော့တည်လာတာပေါ့နော်အဲ့တော့ဒါမျိုးလေးတွေတိုးတက်မှုတွေရှိ အဘကြောင်းကတော့ကြောင်းပုံစံကလည်းပြောင်းသွားမဲ့ပုံစံမြင်လာတယ်အဲ့ဒါဘာလဲဆိုတော့ပထမပထမတစ်ချက်ကတော့ဒီကလေးတွေမှာခုရဲ့ဒီမှာစိတ်ဝေဒနာခံစားရတာရှိလူကြီးတွေလည်းခံစားရပါနော်ကိုယ်တို့တော့မပါဝေဒနာဖြစ်နေမသိဘာမှရောကြီးစဉ်းနေမသိခံစားကြရတယ်လေးလေးသွားခြင်းနိုင်မသွားဘူးတွေ့ခြင်းနိုင်တွေ့လို့မရဘူးဆိုတဲ့အားတွေပေါ့အဲ့တော့တချို့ cháu တွေကတော့ဘာစသလဲဆိုတော့စာလေးကြီးတိမ်မှုပြောနာမဟုတ်ဘူးကလေးတွေဟိုဘဝဟျက်တန်းတဲ့ခံမှာ နော်ចောင်းဆိုတာစာတင်နေနေနေရာတစ်ခုမဟုတ်ဘူးစာအရေးဖတ်နေကြီးပဲမဟုတ်ဘူးလူချင်းချင်းဆက်ဆံတာနော်လာတကယ်ချင်းချင်းပေါင်းတင်ဆက်ဆံတာတယောက်ចောင်းတယောက်ទីကောင်းလုပ်တာနော်ဒါအများကြီးပေါ့နော်ဘဝရေသင်္ကန်းစာတွေကြောင်းမှာအများကြီးစာဆက်အဲ့တော့ကြောင်းတချို့ကြောင်းနေရာတော့ဘာစမလဲဆိုတော့တခြင်းเนี่ยဟိုကပညာနဲ့အမှုပညာနဲ့ဟိုဒါနဲ့စအဲ့ဒါလဲကလေးတွေကိုလဲတွေ့ဟိုက်ပို့ပညာပေးတဲ့နည်းပဲပေါ့နော်သူအဲ့ဒီဟာမျိုးလေးတွေစမှာ อันแรกกูก็อะกูမြန်မာနိုင်ငံမှာလည်းပုတ်ကလိကြちゃうနေဖွင့်တင်နေမဖွင့်တင်ဘူးမို့เนาะဘော်ဒါဆောင်နေပြီးတင်နေမပြီးတင်ဘူးဒါတွေကတော့အများကြီးပြောစရာရှိတယ်ဒါပေမဲ့အခုဘာဖြစ်လာလဲဆိုတော့အခါကျတော့เนาะတေးကြဘောက်ကတော့စာတင်တာအကုံနောက်ကြပါဘီเนาะသင်ရမဲ့စာရီတိတ်ခါအဲ့တော့နောက်ကြနေဆိုတာနေခိုးဘက်မှာအကုံလို့တောက်လျှောက်နောက်ကြပြီသူတို့ဝင်ငွေရှာမဲ့အချိန်အလုပ်လိုရမဲ့အချိန်ဒါတွေအလုံးအကုံလုံးဒီကြီးကြီးပဲနောက်ကြတော့မှာပေါ့ တော့ခုကွာတော့อาจารย์ก็หน้าล่าๆหนาวจ๋าได้ปัญญาเต็นเนี่ยๆส์หนาวจ๋าได้หมดเออไอ้หนาวจ๋าดานี่เบลอหลุ้มเลยเนาะเออแล้วมิบาริกาเลยดิหนาวจ๋าดาริโอะทีโชออนไลน์ออนไลน์สัวโกกะลีริโดมาเปญเนี่ยโกโกโดหลูจี้เนี่ยเปญไม่จ่ายอือเนาะออนไลน์ซีวุยสุเลยไม่จ่ายกะลีสุยออนไลน์ก็ជីเมออนไลน์ก็ไลอินเทอร์เน็ตตัดနိုင်ပါတယ်ကွန်ပျူတာตัดနိုင်ပါတယ်ဆိုရင်တော့မင်းးစောင့်ជីနေဦးမှာเนาะအဲ့ဒီထဲမှာလဲ main กะลีတွေอ่ะปูပြီးတော့ဟိုอาชะရေရင်ချင်းဘူးอ่ะယောက်จ้าเลတွေปูပြီးတော့อูซาไปတဲ့ခါကျတော့ အမတလီဖုန်းတစ်လုံးရှိတယ်ကွန်ပျူတာတစ်လုံးရှိတယ်ဆိုရင်တအားဦးပေးလိုက်ဓမိရအေးပကြီးဆိုတော့အားမျိုးလေးပေါ့လေအားမျိုးလေးတွေလည်းရှိရဲ့အဲ့တော့ဂျန်အစိုးရဘိုင်းရောဘာတွေမှာဆောင်ရွက်အဲ့တော့ဘာဘာလာလဲဆိုတော့စိတ်ဝင်စားစရာကောင်းတဲ့ဟာတစ်ချက်ကအစိုးရကလည်းအကုန်လုံးမတန်တိုင်ဘူးเนาะဖွင့်ပြိုးစဲနိုင်ငံဆိုတော့ဆင်းရဲတဲ့နိုင်ငံဆိုတော့အစိုးရကလည်းဆင်းရဲတယ်ပြည်သူလူလူလည်းဆင်းရဲတယ်ပေါ့เนาะအဲ့တော့သူကလည်းသူတတ်နိုင်တဲ့လောက်လှုပ်နိုင်တယ်ရှိရင်တချို့နေရာတွေမှာဘာမှလက်မကြည့်နိုင်တဲ့နေရာတွေရှိเนาะဆရာတို့ကတော့ကန်ကောင်းတဲ့အထဲမှာပါတယ်ပေါ့เนาะအစိုးရက အဲ့တန်နန်လောက်လုတ်တယ်เนาะအစိုးရတခါတလေကြအစိုးရတော့မှဟိုမပါသေးဘူးလေရေဖက်ဖွဲစီတီနောက်တခါပြည်ရက်ရွာကဆရာတို့ဒါလီရ和社会 capital ပေါ့နော်ဆရာတို့ကအရင်ကမှတော့သားတယ်ဘယ်သူမှချာချာဘာတွေ့ရမလဲဆိုတဲ့အခါကျတော့เนาะမြန်မာရီနေပေါင်းများစွာလုံနေတာအခုပြန်ပြီးအဝင်ဝင်ရလာဖြစ်လိမ့်အဲ့လာပါလဲဆိုအင်ဂျူရှင်ဝိုင်းဂျူရှင်တယောက်ချင်းတယောက်ချင်းတည်နေဟာ เอาตะกเนาะดิหลูแน่ๆเนี่ยบ่เลยซอๆวายสู่ดาหลော်เลยไปบอกหลูแน่ๆเนี่ยตินเนี่ยอะห่าเคซ้าตาเลยมั้ยเออะนี่มาแต่ผักกะจิบาเคซ้าล่ะนั่นเดเล่พอเนาะบาเคซ้าล่ะนั่นนี่ซออลุเล่แม้ผิดนี่เดบวยาฤดีนะเนาะอะแล้วเมียนมาနိုင်ငံมาတော့บล็อกตัดได้มั้ยอะนี่บวยาฤโซ่ๆมะตินดันเนาะตินไปไปบีเดคาจาเรากะเล่ดีโหอณีกะบิอะคู่ คารายก็ลู60มาตดันอะกูลู20ตดันเลยเออลูเนี่ยลู60สงเสียมาตะหยอกแท้เนี่ยยาเลยอะกูอ่ะลู20ตะหยอกลูล่ะเสียเสียมาดิปูลูลามั้ยตรุก็เตชะติงจาบีวิวกะลีดิปูပြီးอนีกะกยูใส่ยามั้ยอะอะยวยอิจีดิลุลุไม่ยาเลยนะอะตันอะธีเลดิปูပြီးเคซาลาเลยนะโหตะคูอ่ะตรุปัญญายียีมั้นเจตตะคูเดิมมาก็ ปัญญาเยาะปัญญาอกง้องด้วยปัญญาเยาะสรปวงสันภูมิปะเนาะ education for all ครับเราเสียเผาะด้วยปวงสันภูมิด้วยดิเต๊ดๆๆดิดาปอลาอะล่องด้วยอะล่องด้วยปวงง้องด้วยสรอะล่องด้วยชีว่ามะล่ะปะเออหมอๆดาก็ dream ปะเนาะดาดาดาอะริหูมั้นเนาะมั้นทามั้นทาบาเปิรุเลยสรหลู60เนี่ยไม่เอาหูหลู60ตะดานไม่เอาหูหลู100ตะดานสรแต่คาจะเสียๆมานับครั้ง2รอบหลูล่ะเออดาก็ตะแฟกกะจิแลขวนแล้งปะตะแฟกกะจิบาขวนแล้งแลสร အဲ့လာလူငယ်လေးနည်းနည်းပြောရင်ပညာရေးဆိုဟိုလာဆက်ဆရာမဆိုရယ်အလုတ်ကိုင်းတခုနည်းနေစဉ်းစားစရာရှိတယ်။အခုတကူးကတော့ဟလာအလုတ်ကိုင်းနေလေးပိုရနိုင်တယ်ပေါ့။အဲ့ဒီဘက်ကကြည့်ရင်တော့အခွင့်အလမ်းပေါ့။ဒီဘက်ကကြည့်ရင်တော့ဇေကြီးဇက်ကပေါ့။ကျေစုတိမဆိုင်ဆရာ။အဲ့တော့ညီကုန်းချုပ်အနေနဲ့ပေါ့လေဆရာအတိုးချုပ်ကလေးများဗာများပြောလို့ရပါတော့။အဲ့တော့ဟိုကျွန်တော်တို့ပြောနေတဲ့ခါတွေကနော် ကလေးတွေကိုနေလွဲခဲပြစ်လောက်ဖို့ပြောတာမဟုတ်ဘူး။ကျမရေးစောက်ရှောက်မှုတွေအစီအမံနေအားလုံးလောက်ပါတက်တဲ့နေမှာအားလုံးလောက်ပါမိဘတွေလည်းမပေါပါနေเนาะကလေးတွေကိုလဲကလေးတွေကလဲဒါအခုဆိုရင်ဒါကျမရေးနဲ့ပတ်သက်တဲ့တင်ကမ်းစာတွေเนาะဒါမျိုးတွေလေသူတို့ကလက်တွေ့သူလေ့ကျင့်မှုသာဖြစ်သွားပြီ။เนาะအန်ကယ်လက်ရှိနေခါကျွန်တော်ခါတိုင်းဆိုဒါလောက်ဒါလောက်ဆိုလောက်ခြင်းမလုပ်မှာပေါ့။အခုကအန်ကယ်လက်ရှိနေဆိုတော့အားလုံးပြီးတယ်။အဲ့တော့ ကလေးတွေရဲ့ပညာရေးဆိုတာအတိုင်းပြည်ရဲ့ပညာရေးဖြစ်ပါတယ်ဒါတည်းဘုနိုင်ငံခေါင်းဆောင်တွေကအစကလေးတွေရဲ့ပညာရေးကပြစ်ထားလို့မဖြစ်ဘူးကလေးတွေလမ်းလွှဲသွားလို့မဖြစ်ဘူးဆိုတော့เนาะအဲ့အဲ့အားမှာကျွန်တော်တို့အရက်ဖဲ့အဖွဲ့အစည်းတွေရောရက်ရွာကလူတွေရောကလေးမိဘတွေရောเนาะဆရာဆရာမတွေရောအလုံးဝိုင်းဝန်းပြီးရောဆောင်ရွက်ကြပြုလို့ပါတယ်ယေရှုတမန်တော်ဆရာ